ပြန်လဲပြပင်ထားတဲ့စမတ်ဖုန်းတွေရောင်းချခြင်းကိုပိတ်ပင်လိုက်တဲ့အခါဂျင်းဟာဒီလိုမနစ်မြို့ပွဲအာတင်စရာကိုဂျုံတွေးလိုက်ရပါတယ်။ဂျင်းကဒေါသတကြီးနဲ့ရောင်းဝယ်သူကိုသူတို့ရဲ့စားချုပ်ကိုသတိပေးပြီးဖုန်းတွေအားလုံးကိုဝယ်ရမယ်လို့ရင်ဆိုင်ပြောဆိုပါတယ်။ဒါပေမဲ့ရောင်းဝယ်သူကဘယ်စားချုပ်မှဥပဒေအထက်မှာမရှိဘူးလို့အကြောင်းပြန်ပြီးဖုန်းတွေကိုဆက်လက်ဝယ်ယူလို့မရတော့ကြောင်းပြောလိုက်ပါတယ်။ စကားပြောဗီဒီယိုတွေကိုမပြတ်ကြည့်ရှုရအောင်အပေါင်းလေးနဲ့အသေးပုံလေးကိုနှိပ်သွားလိုက်ပါ ဂျင်းဟာညီမလေးအထွတ်ငွေရှာဖို့မဖြစ်နိုင်တော့ဘူးဆိုတာသဘောပေါက်သွားပြီးအယံဝမ်းနေသွားပါတယ်။ဒါပြင်အခုခါမှာဖုန်းတွေဝယ်ဖို့အထွတ်ယူချတဲ့ချင်းငွေကိုပါပြန်ဆိုင်ရမယ့်ဝန်တို့ဝန်ဖို့ကသူ့မှာရှိနေပါတယ်။သူ့ဘဝဟာဆိုးရွားနေချိန်မှာရုပ်ရည်အတွေးတစ်ခုသူ့ခေါင်းထဲဝင်လာပါတယ်။သူဟာအဲ့ဒီစမတ်ဖုန်းရဲ့ထုတ်လို့ရုပ်ကုမ္ပဏီကိုတွားပြီးမန်နေဂျာကိုကမ်းလှမ်းချက်တစ်ခုပြုလုပ်ပါတယ်။ဂျင်းဟာစမတ်ဖုန်းရဲ့အစိပ်ပိုင်းတွေကိုဈေးသက်သာတဲ့ဈေးနှုန်းနဲ့ရောင်းချပေးမှဖြစ်ပြီးကုမ္ပဏီကအဲ့ဒီအစိပ်ပိုင်းတွေကိုနိုင်ငံတကာဈေးကွက်မှာရောင်းချဖို့ပြုပြင်ထားတဲ့ဖုန်းတွေမှာအသုံးပြုနိုင်မယ်လို့ဆိုပါတယ်။ဒါပေမဲ့မန်နေဂျာကဖုန်းတွေကနေအစိပ်အပိုင်းဖယ်ရှားတာဟာချိုးယွင်းချက်တွေထစ်ပေါ်စေနိုင်ပြီးအရေးအသွေးထိန်ချုံမှုကိုကြာရှုံးစေနိုင်တာကြောင့်မထင်နိုင်ဘူးလို့ပြောလိုက်ပါတယ်။ဂျင်းကအစိပ်အပိုင်းအားလုံးကိုဘေးကင်းစွာဖယ်ရှားနိုင်ပြီးအရေးအသွေးထိန်ချုံမှုကိုအောင်မြင်အောင်လှုပ်ဆောင်နိုင်မယ်လို့အာမခံပါတယ်။မန်နေဂျာကဂျင်းကိုစိတ်မဝင်စားတာထင်ရှားတာကြောင့်ရှောင်ဖွေအတွက်ဂျင်းကိုအစိပ်အပိုင်းတွေကိုအရေးအသွေးစစ်သွေးဖို့ပို့ပြီးအစီရင်ခံဖို့ရောက်ရင်အကြောင်းကြားဖို့ပေါ်တန်းအကြံပေးပြီးထွက်သွားပါတယ်။အဲ့ဒီနောက်ဂျင်းဟာဖုန်းရဲ့အရေးကြီးတဲ့အစိပ်ပိုင်းတိုင်းကိုဘေးကင်းစွာဖယ်ရှားဖို့အတွက်ရပ်ပေါင်းများစွာကြိုးစားလှုပ်ဆောင်ခဲ့ပြီးအရေးအသွေးထိန်ချုံမှုအတွက်ပို့လိုက်ပါတယ်။ကံကောင်းစွာနဲ့ပဲအစိပ်အပိုင်းအားလုံးဟာအရေးအသွေးစစ်ဆေးမှုတွေကိုအောင်မြင်ခဲ့ပါတယ်။ဂျင်းဟာချက်ချင်းအစိပ်ခံဖို့ကိုမန်နေဂျာစီယူသွားပြီးသူနဲ့စာချုပ်ချုပ်ဖို့တောင်းဆိုပါတယ်။မန်နေဂျာကသူဟာအစိပ်အပိုင်းတွေဝယ်မယ်လို့ဘယ်တော့မှမပြောခဲ့ကြောင်းအရေးအသွေးထိန်ချုံမှုအောင်မြင်ရင်အကြောင်းကြားဖို့သာပြောခဲ့ကြောင်းဆိုပါတယ်။ဒီစကားကိုကြားတော့ဂျင်းဟာဒေါသနဲ့ဝမ်းနည်းမှုရောထွေခံစားပေမဲ့လုံးမလျှော့ပါဘူး။သူဟာကုမ္ပဏီပိုင်ရှင်ကျန်းကိုတွားရောက်တွေ့ဆုံပြီး10မိနစ်အချိန်တောင်းဆိုပါတယ်။ဒါပေမဲ့ပိုင်ရှင်ကမိနစ်30အတွင်းယထာစီရမှဖြစ်လို့အလင်းလုံးနေအားကြောင့်ဂျင်းနဲ့စကားပြောဖို့ငင်းဆိုလိုက်ပါတယ်။စိတ်မပြတ်တဲ့ဂျင်းဟာအဲ့ဒီယထာအထွာလက်မှတ်ကိုအမြန်ဝဲပြီးသူ့စကူတာနဲ့ဂျင်းမြောင်းနဲ့လမ်းကြားပြီးကနေသစင်ဘူဒါဘက်ကိုအပြေအလွှာသွားပါတယ်။ကံမကမ်းစွာနဲ့လမ်းမှာမတော့အစအမြင့်ကြုံလိုက်ပါတယ်။စေပိုင်းဖက်ချတန်ပြင်းထန်သွားတဲ့ဂျင်းဟာသူ့ကိုယ်သူပြန်ထူမှတ်ပြီးစကူတာကိုပြန်ဆဖို့ကြိုးစားပေမဲ့စကူတာကပျက်စီးနေပါတယ်။ဒါကြောင့်ဂျင်းဟာပြေးဖို့ဆုံးဖြတ်ပြီးခြေလျံဘူတာယုံကိုပြေးသွားကနောက်ဆုံးစက္ကန့်မှာယထာကိုမိအောင်ဝိုက်ခံပါတယ်။သူဟာပိုင်ရှင်ရဲ့ထိုင်စီကိုတန်းသွားပြီးအခုခင်ဗျားရဲ့10မိနစ်အချိန်ရှိပြီလားလို့ပြောလိုက်ပါတယ်။ဂျင်းဟာသူ့အစီအစဉ်ချက်ကိုလုံးကိုပိုင်ရှင်ကိုရှင်းပြပေမဲ့ပိုင်ရှင်ကဖုန်းတွေအားလုံးကနေအစိပ်အပိုင်းအားလုံးကိုဖယ်ရှားပြီးမပျက်စီးအောင်ထိမ့်သိမ့်နိုင်မှုမရှိဘူးလို့စိတ်တကြအောင်ပြောလိုက်ပါတယ်။ဒါပေမဲ့ဂျင်းရဲ့အချင်းချင်းတောင်းဆိုမှုတွေအကြီးမှာပိုင်ရှင်ဟာအရေးအသွေးထိန်းချုပ်မှုအောင်မြင်ရင်သူကနေအစိပ်အပိုင်းအားလုံးကိုဝယ်ယူဖို့သဘောတူလိုက်ပါတယ်။မအောင်မြင်ရင်တော့ဂျင်းဟာတပြားမှမရောက်မှမဟုတ်ဘူး။ဒါပြင်ပိုင်ရှင်ကဘယ်လိုအကူအညီမှအလုံးသမားတွေမှပေးမှမဟုတ်ပေဂျင်းဟာအရာအားလုံးကိုသူ့ဘာသာသူစီမံမှန်းခွဲရမယ်လို့ညင်းဆိုပါတယ်။ရထိုင်းဘော်ကဆင်းလာပြီးနောက်ဂျင်းဟာဖုန်းအလုံးတစ်သိန်းကိုသူ့တယောက်တည်းပဲလို့များဖြောင်ချမလဲဆိုတာစဉ်းစားမရတော့ဘူး။ Nice View Company ထပေါ်လာပုံအဲ့ဒီညမှာဂျင်းဟာသူ့ရဲ့ညီမလေးကိုတငယ်ချင်းအိမ်ကနေခေါ်ပြီးအိမ်ပြန်လာခဲ့ပါတယ်။လက်မထွန်ကသူ့အကိုရဲ့အကြောပေါ်မှာတန်ရာတွေကိုသတိထားမိတွေမတော်အဆမှုဖြစ်ခဲ့တာကိုသိရတဲ့အခါညက်ရည်တွေကျလာပါတယ်။သူမကနောက်တစ်ခါဆိုဖေဖေမောင်းမှန်တော့အကိုမရှိညံလောကမှာညီမလေးအထွတ်ဘသူမှမရှိတော့ဘူးလို့မျက်ရည်နဲ့ပြောဆိုလိုက်ပါတယ်။ဂျင်းကနောက်တစ်ခါဖေမောင်းမှမယ်လို့အာမခံပြီးအိမ်ရောက်တော့ထွန်ကသူ့တန်ရာတွေကိုပြုစုပေးပါတယ်။နောက်ပိုင်းမှာဂျင်းဟာသူ့ရဲ့အိမ်ဒီချင်းကြောက်ကိုတွားပြီးတွေ့ဆုံပြီးဖုန်းတွေဖြူကြဖို့စက်ရုံတမအိမ်ညာမီကန်အစီအစဉ်တစ်ခုကိုတိုင်ပင်ပြီးထုတ်လို့အေးကိုအပိုင်းကြိုက်ဂရီဂျီပေးဖို့တောင်းဆိုပါတယ်။ကြောက်ကဂျင်းရဲ့အစီအစဉ်ဟာအရန်အန်ဒီရများပြီးအရန်အလုံးဆုံးရှုံးနိုင်တယ်လို့တတိပေးပေမဲ့ဂျင်းဟာသူ့ဆုံးရှုံးရမှာကသူ့ညီမလေးပဲဖြစ်ပြီးဒီနီးလာမရှိရင်ညီမလေးရဲ့ခွဲစိတ်ဖို့မပေးနိုင်ဘူးလို့ဖွင့်ပြလိုက်ပါတယ်။ဂျင်းရဲ့ခိုင်မာစွာပြထားတဲ့ဆုံးဖြတ်ချက်ကိုမြင်ပြီးကြောက်ဟာနောက်ဆုံးမှသူ့ရဲ့ကမ်းလှမ်းချက်ကိုလက်ခံလိုက်ပါတယ်။နောက်တစ်နေ့မှာဂျင်းဟာသူ့ဆိုင်တဲ့စကူတာကိုစောင်းပြီးစက်ရုံဖွင့်ဖို့အတွက်နိုင်ဖုန်းအလုံးတစ်သိန်းကိုသုံးလံဖို့အတွက်နေရာကနေရာကိုငှားညှိပါတယ်။ဂျင်းနဲ့ကြောင်းကအတူတကွာပူပေါင်းပြီးနေရာတစ်ခုလုံးကိုတန်းရှင်းလေးရေးလုပ်ပြီးလိုအပ်တဲ့ Perry Ball တွေကိုတတ်ဆင်ပြီးကုမ္ပဏီကို Nice View လို့နာမည်ပေးလိုက်ပါတယ်။အခြေခံအကြောင်းချပြီးနောက်အခုခါမှာအလုပ်လုပ်ဖို့အဖွဲတဖို့လိုအပ်ပါတယ် ဇလန်လေးရဲ့အဆက်ကိုအကောင့်ထဲမှာဝင်ကြည့်ပေးပါနော်